မွန်တိုင်းငယ်အနီရောက်ရေးပေါ်အခြေအနေကြီးညာချက်ကြောင့်ရခိုင်ပြည်နယ်မှာကယ်ဆယ်ရေးအတွက်အသင့်ပြင်ထားတယ်လို့မြို့သားဦးစည်းဌာနကထုတ်ပြန်ထားပြီးငါးဖက်လေတွေကိုပင်လယ်ပြင်သို့ထွက်ခွာခွင့်မပြုဘူးလို့သိရပါဗျ။ဘင်္ဂလားပင်လယ်ရောအရှေ့အလယ်ပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ဟာရခိုင်ကမ်းရိုးတန်းဒေသကိုနောက်72နာရီအတွင်းဖြတ်ကျော်ဝင်ရောက်မယ်လို့ခန့်မှန်းထားကအနီရောက်အရေးပေါ်အခြေအနေလို့သတ်မှတ်ကြောင်းမိုးလေဝသနှင့်ဇလားဝေဒညွှန်ကြားမှုဦးစည်းဌာနကသတင်းထုတ်ပြန်ထားတာကြောင့်ရခိုင်ပြည်နယ်မိသက်ဦးစည်းဌာနအနေနဲ့အထွေထွေအုပ်ချုပ်ရေးရဲတပ်ဖွဲ့ဝင်တွေနဲ့ပူးပေါင်းကမုန်တိုင်းသတိပေးချက်တွေကိုရခိုင်ပြည်နယ်18မြို့နယ်အတွင်းလှုပ်ဆောင်ထားရှိပြီးလိုအပ်ပါကကယ်ဆယ်ရေးလုပ်ငန်းတွေကိုအချိန်နဲ့တပြင်းညီလှုပ်ဆောင်နိုင်ဖို့စုဖွဲ့ထားကအသည့်အနေထားမှာရှိကြောင်းလည်းရခိုင်ပြည်နယ်မိသက်ဦးစည်းဌာနမှထုတ်ပြန်ချက်ရသိရပါတယ်လက်ရှိရခိုင်ပြည်နယ်မှာလေတိုက်ခတ်မှုအခြေအနေနဲ့ပတ်သက်ပြီးရခိုင်ပြည်နယ်အခြေစိုက်11ရုပ်တံသတင်းတောက်ကစစ်တွေမျိုးကနေဒီကနေ့ညနေ3နာရီခွဲအချိန်မှာအခုလိုပဲသတင်းပေးပို့ထားပါတယ်အဲကျွန်တော်တို့စစ်တွေမှာကတော့မိုးတောက်လျှောက်ရွာနေတယ်စိတ်အများကြီးလည်းမဟုတ်ဘူးဒီရခိုင်ပြည်နယ်အနှံ့ပေါ်လေမိုးရွာတာရှိလေခင်ဗျရခိုင်ပြည်နယ်အနှံ့မှာဒီအနှံ့ပေးထားတယ်မြို့နယ်တိုင်းမှာလည်းဒီမိသက်တပ်ဖွဲ့ဝင်တွေကတော့စပီကာနဲ့အော်တာရှိပါတယ်အဓိကတော့ဒီချပ်ချူနဲ့မအောင်ဖက်ကမျိုးနေလေမှာပုံပြီးတော့တတိထားမယ်နေတာရှိတယ်လို့သိရတယ်ခလာဆိုတော့အဲ့ဘက်ကိုမြင်ကြည့်တော့လေအဖက်မှာလည်းဒီတတိပိချက်တွေရှိတယ်တက်ရှင်နေတက်ပွေတွေရေးတက်ပွေဝင်တွေကလည်းဒီကေစရင်လုံငန်းအတွက်အဆင်သင့်ရှိတယ်လို့သိရတယ်ခလာဒီမိုးကလေကနည်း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 လောက်တိုက်တာပေါ့လေဒီအများကြီးတော့မဟုတ်ဘူးမိုးကလည်းရွာလိုက်စေးလိုက်အဲ့လိုမျိုးပေါ့လေမိုးကလည်းတစ်ချက်တစ်ချက်ပေးလိုက်တစ်ချက်တစ်ချက်နည်းနည်းလိုက်နေအဲ့လိုမျိုးတိုက်ဟိုရွာနေတာရှိတယ်လေမုန်တိုင်းဝင်နေတာတော့မရှိဘူးခလာမအောင်ကြောက်ဖြူနဲ့ရခိုင်ပြည်နယ်တောင်ပိုင်းမြို့နယ်အသီးသီးမှာလည်းမုန်တိုင်းသတိပေးချက်တွေထုတ်ပြန်ထားကငါးဖက်လူတွေနဲ့ကုန်စည်နဲ့ခီးတဲ့တင်သင်္ဘောများတွာလာမှုကိုလည်းရပ်ဆိုင်းထားတယ်လို့မြမစေကန်အာနာပိုင်မှတာဝန်ရှိသူတို့ကပြောပါဗျာ။ဒီနေ့ရမလားမနေ့ကကျွန်တော်တို့ဒီကနေပြီးတော့မဖွင့်မချင်းအကုန်လုံးကိုကြောက်တဲ့နေရာမှာရပ်ထားဖို့ပေါ့လေ။ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့။ဟုတ်အားအားလေးကိုလင်းထုတ်ထားပါတယ်။ဒါဟိုဟိုကဟိုတွာလာလို့မရှိပါဘူးနော်ဒီနေ့တော့။ဟုတ်မရှိပါဘူးခင်ဗျာဟုတ်။မွန်တိုင်းငယ်သတိပေးချက်နဲ့ပတ်သက်ပြီးပြည်သူတွေကိုသတိပေးမှုတွေတောက်လျှောက်လှုံ့ဆော်နေကြောင်းမန်အောင်မျိုးမှာကလေတစ်ချက်တိုက်လိုက်မိုးတဲလိုက်တာဖြစ်နေကြောင်းလောလောဆယ်အုံမင်ပြပြီးလူတအူးတည်ဆုံမှုရှိကြောင်းကယ်ဆယ်လုပ်ငန်းတွေအတွက်အသည့်အနေထားလှုံ့ဆော်ထားကြောင်းမန်အောင်မိသက်ဦးစည်းဌာနမှဦးစည်းမှုက11ရုပ်တန်ရဲ့ဖုန်းဖြင့်ဆက်သွယ်မေးမြန်းမှုကိုပြန်လည်ဖြေကြားခဲ့ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီမိုးနဲ့ပတ်သက်လို့လေကျွန်တော်တို့မနေ့ကအစီပေါ့နော်ညနေကကျွန်တော်တို့ခုနကလေးတောက်တည်အားကျွန်တော်တို့ဒီကျေပြုပါရပါတော့ကရေးပါတော့ရေးရဲတက်ပြဲလေပါဟုတ်ကဲ့ကျွန်တော်မုန်တိုင်းတရိဟွာပေါ့မုန်တိုင်းကိုတိတ်ခါပြီးနေရဖို့ကျွန်တော်ကဆက်နိုင်ပြဖြတ်မယ်ဆိုတော့ကျွန်တော်ကြာပြီးတော့ပါဟုတ်ကဲ့ခင်ဗျအဲ့ဒီနေ့လည်းကျွန်တော်မနေ့ကလေးကအခုချိန်ကြီးကကျွန်တော်လေးရှင်းနေကြည့်မှာကျွန်တော်တို့တက်ပွဲကလေးလုပ်နေပေါ့ဒီမှာလေးရဟိုလေးတော့လေးရတော့ဘယ်လိုမျိုးဆိုတော့မိုးတဲ့လေးပေါ့မနေ့ကရလေဟုတ်ကဲ့အဲဟိုဟိုမှာလေးတိတ်လိုက်အခဏလေးရေးသွားပြီပေါ့ဟုတ်ကဲ့ဟုတ်ကဲ့လေညီညာအချိန်မှာကျွန်တော်တို့ဒီချက်ဘူးတင်ပေးတဲ့စုပွဲပြီးဆက်တယ်ကျွန်တော်ဟောင်းနေတယ်ပေါ့နော်ဟုတ်ကဲ့ဟောင်းလေးနေနေပြင်လာတဲ့ခါကျကျွန်တော်တို့ရုံးမှပြန်ပြီးစုခွဲလိုက်အဲခုတော့ကျွန်တော်စုခွဲမှုကအသေးနဲ့ပဲပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ဟိုကပေါ်ဒီငါးပန်းလေးတွေအနေနဲ့ရောဘယ်လိုအခြေအနေအနေနဲ့ဟောငါးပန်းလေးရမဆွတ်ကြပါဘူးဒီမှာကျွန်တော်တို့ဘက်ဒီမှာဟုတ်ကဲ့ကျွန်တော်တို့ဘက်ဒီမှာဒီမှာဒေဗီအနေရှိရတိုးတွေကဒီမှာကျွန်တော်တို့အလန်းပေးထားတယ်ဟုတ်ကဲ့အဲဆက်ဆံကြကြီးအုပ်စုမှုတွေနဲ့ကျွန်တော်ဒီမှာအရင်မြတ်တပ်ဖွဲ့ဝင်တွေကြည့်တယ်ဟုတ်ကဲ့ကျွန်တော်ချိတ်ကျပြီးတော့မဆက်ကြပါဘူးငါးပန်းလေးရတော့ဟုတ်ကဲ့ဆရာဟုတ်ကဲ့အမ်းမြွတ်နယ်တလူမော်ကျေးရွာမှာဒီရေဝင်ရောက်မှုကြောင့်ဒီရေတားတာပေါင်ချိုးကျခဲ့ပြီးရေပြည့်ရှံထွက်ကောကိုးနှစ်အရွယ်ကျောင်းသားတဦးသေဆုံးခဲ့တယ်လို့လည်းသိရပါဗျ။ကြောက်ပြူဒေသခံတဦးဖြစ်သူဦးတန်းဝင်းကလည်းမိုးကတော့နည်းနည်းရွာနေကြောင်းလေကတော့တိတ်မပြင်းသေးကြောင်းမုန်တိုင်းသတိပေးထုတ်ပြန်ချက်တွေကိုလည်းကြားနေရပြီးမုန်တိုင်းကဘလောက်ကြီးလာနိုင်လဲဆိုတာကိုပြည်သူတွေကသိချင်ကြကြောင်းအချို့ကလည်းမုန်တိုင်းဝင်နေပြီးအရေးကြတော့လူတွေမျက်စိလည်ပြီးစိုးရိမ်မှုတွေရှိကြကြောင်းအဟုတ်အတိုင်းရေးသားကြစီလိုကြောင်းပြောပါဗျ။ကြောက်ပြူမြို့မှာလေတိုက်ခတ်မှုကြောင့်တစ်ပင်တွေလဲကျမှုရှိခဲ့ပြီးထိရိုက်တံရရှိမှုမရှိကြောင်းလေအနှဲငယ်ပြင်းထန်တော့လဲမွန်တိုင်းဝင်ရောက်တဲ့အစ်စင်မှာမရှိသေးကြောင်းလဲဒေသခံတွေကိုဆက်သွယ်မေးမြန်းမှုအရာသိရပါဗျ။